ပူတထောင်မြို့နယ်မှာဝင်ရောက်ရှင်ပြိုင်ကြမယ်လူပေါင်းအသစ်ဒီမိုကရက်တစ်ပါတီမှကိုယ်စားလှယ်လောင်း၃ဟာအော်တိုဘာ၂၈ရက်နေ့မှာပူတထောင်မြို့နယ်အတွင်းလှည့်လည်မဲဆွဲခဲ့ပါတယ်ပူတထောင်မြို့နယ်ကနေဝင်ရောက်ရှင်ပြိုင်ကြမယ်တော်နှစ်နှစ်မွေးတော်ဆွဆိုးမှုနဲ့တော်ရွှေရီလင်းတင်တို့ကိုယ်စားလှယ်လောင်း၃နဲ့ပါတီဝင်၃ခန့်သာလက်ကမ်းစာဆောင်တွေလိုက်လံဝင်ငှမဲဆွဲတာဖြစ်
င်းထင်ကလူငယ်မျိုးသမီးကိုစရဲလောင်းတူဖြစ်ပြီးသူနိုင်ရရင်ပြည်သူအတန်ကိုလွှတ်တော်ရဲရအောင်ဆောင်ရွက်မယ်လို့ကတိပေးပါတယ်။နံပါတ်1ကတော့လူငယ်နဲ့မျိုးသမီးဖွံ့ဖြိုးရေးလုပ်ငန်းတွေကိုကျွန်မကအတိအကျဂကနလုပ်မဲ့လုပ်ငန်းတွေဖြစ်ပါတယ်။ဆိုတော့သူတို့ရဲ့မျိုးထုတ်ထွက်မှုလုပ်ငန်းတွေအတွက်ဖော်ဆောင်မှုတွေအားအဓိကဖြစ်တဲ့နောက်တစ်ခုကကြတော့ပြည်သူရဲ့အတန်ကိုတိကျပြန်ကြားရစေဖို့အလုပ်တွေပေါ့နော်။ဆိုတော့ဘယ်လိုပြန်ကြားရမလဲဆိုတော့ဥမာလူလူပြည့်စုံမဲ့လူမျိုးလေးလတစ်ကြိမ်ပုံစံမျိုးကိုကျွန်မကမဖြစ်မနေဖော်ဆောင်မှာဖြစ်တယ်။ကျွန်မတို့မှာရှိတဲ့အရင်းမြစ်နဲ့ရအောင်ဖော်ဆောင်မှာဖြစ်တယ်။လူပေါင်းတဲ့ဒီမိုကရက်တစ်ပါတီကကိုယ်စားလှယ်လောင်းနေဟာဘုဒ္ဓဆောင်မြို့နယ်အတွင်းကဘိုကလေးစီလမ်းကားစဉ်နဲ့ချမ်းမြေစီးတို့လိုလူစီကားရနေရာတွေမှာပြည်သူတွေကိုလက်ကမ်းစာဆောင်တွေဝေခဲ့ပြီးပါတီမူဝါဒတွေရှင်းပြကြပါတယ်။လက်ရှိမှာရန်ကုန်ကိုစတေတာဟုံးဆက်လက်သတ်မှတ်ထားတာကြောင့်နိုင်ငံတော်မှာနိုင်ငံရေးပါတီတွေအင်အားပြမဲဆွယ်နေကြပေမဲ့ရန်ကုန်မှာတော့မဲဆွယ်စည်းရုံးမှုတွေအတွေ့အကြုံပါတယ်။ဒါပေမဲ့ NLD ပါတီကိုဝန်ရံသူတွေကတော့ပြီးခဲ့တဲ့ပတ်တီကအင်အားပြစီတန်းလှည့်လည်ခဲ့ကြပါတယ်။ COVID ကာလအတွင်းပါတီဝန်ရံသူတွေကအင်အားပြမဲဆွယ်နေမှုကိုနိုင်ငံရေးပါတီတွေကတေချာထိန်းချောင်းတင်တယ်လို့လူပေါင်းတဲ့ဒီမိုကရက်တစ်ပါတီကကိုယ်စားလှယ်လောင်းနေကဆိုပါတယ်။ဒါအပြင်လက်ရှိမှာ NLD ပါတီထောက်ခံသူတွေရဲ့မဲကွဲအောင်လှုပ်ဆောင်နေဆိုတဲ့ဝေဖန်မှုတွေအပေါ်မှာလူပေါင်းတဲ့ဒီမိုကရက်တစ်ပါတီကကိုယ်စားလှယ်လောင်းပြောတာကမဲကွဲခြင်းမကွဲခြင်းတွေကတော့ကိုယ့်အလုပ်ကဘယ်လောက်လုပ်ထားလဲကိုကိုရင်စီယုံရင်ဘယ်လောက်ဆင်းထားတာလဲကိုအရှိမလုတ်ခဲ့တဲ့အလုပ်တွေကကိုကိုမဲပေးခြင်းနဲ့စိတ်ရှိအောင်လုတ်ခဲ့ရလားဆိုတော့အဲ့ဒါတွေကလည်းပြန်ပြီးတော့ပြန်ဆန်းစစ်ရမှာဖြစ်ပြီးတော့ဒီပါတီငယ်တွေအပေါ်မှာပေါ့နော်စူးစမ်းနေတဲ့ဒါပါတီငယ်ဆိုတာပါတီကြီးဖြစ်လာမှာပါဆိုတော့ဒီလိုပါတီငယ်တွေကိုကိုတကယ်တော့ပို့ပြီးလက်တွဲခေါ်နိုင်တဲ့အခင်းချင်းမျိုးကိုဖြစ်သွားမယ်ဆိုရင်တော့ပို့ကောင်းပါတယ်မဲခွက်ချင်းမခွက်ချင်းရတော့အာသူတို့သဘောနဲ့သူတို့ပြောကြတဲ့ပုံမှာကျွန်မဒီထက်အများကြီးမပြောချင်ပါဘူးရှင်လူပေါင်းတဲ့ဒီမိုကရက်တစ်ပါတီဟာ1988ခုနှစ်မှာဗမာနိုင်ငံလုံးဆိုင်ရာကျောင်းသားသမဂ္ဂများအဖွဲ့ချုပ်မှကျောင်းသားခေါင်းဆောင်အချို့ကစတင်ဖွဲ့စည်းခဲ့တဲ့နိုင်ငံရေးပါတီဖြစ်ပါတယ်။နာမည်2020ထူထူရွေးကောက်ပွဲမှာလူပေါင်းတဲ့ဒီမိုကရက်တစ်ပါတီကနေကိုယ်စားလှယ်လောင်း16ဦးဝင်ရောက်ယှဉ်ပြိုင်သွားမယ်လို့သိရပါတယ်ခင်ဗျာ။